လမ်းဤရှိခြင်းသည်၎င်းလမ်းဤအတိုင်းအတာအကွာအဝေးနှင့်အကောင်းဆိုးသည်၎င်းခီးသွောကိုအဆုံးဖြတ်မပေးနိုင်လမ်းမရှိသည့်တိုင်လမ်းဆုံးသွားသည့်တိုင်ခီးသွောတွင်သွားစရာခီးရှိနေဦးမည်သာဖြစ်သည်လူသည်ခီးသွောဖြစ်၍လောကသည်လမ်းဖြစ်၏ခြေတလုံးအိမ်၌မွန်ဂိုရို၏ခြေစကားအပြင်ဘက်ကိုကြည့်နေရင်အဖေကိုသတိရမိ၏အဖေကခီးသွောတာကြိုက်တယ်အပြင်ဘက်မှာတစ်ပင်တွေရိတ်ကနေရိတ်ကနေဖြတ်သွားနေတယ်။တခါတလေလေကွင်းဆိုင်ကွင်းတွေတွေ့ရတယ်။အိမ်တွေကိုရောင်တွေတွေ့ရတယ်။ကွင်းခေါင်ခေါင်တွေမှာထုံးစီတွေတိတိကလေးတစ်စုံတစ်စုံကိုလည်းတွေ့ရတတ်တယ်။မြို့တွေရွာတွေဖြတ်ရင်လူတွေကားတွေတွေ့ရတတ်တယ်။ခုလိုအပူပင်မရှိခီးသွားနိုင်တာမျိုးဆိုရင်အဖေသိပ်ပျော်မှာပဲလို့တွေးမိတယ်။ကျွန်တော်ကိုယ်တိုင်လည်းခီးတော်သွားခဲ့ဘူးလေ။ဒါပေမဲ့ကျွန်တော်တို့ငငယ်ကားဆိုမြောင်းတကာအထွတ်ငဖြူလေးတရားစီတောင်တောင်ရိုးစီကွန်မြူနစ်တွေဆင်းလာပြီးဘုံလာခွဲလေးရှိလို့ခီးသွားတာစိတ်မချရဘူးကားရဲ့ရှေ့တက်တဲ့မျက်စိတစ်စုံကလမ်းကိုလှမ်းကြည့်ရင်အရင်ကဒီနေရာမှာဒီလမ်းမရှိဘူးထင်တယ်လို့ကျွန်တော်ပြောလိုက်မိတယ်ရှိတော့ရှိတယ်ဦးလေးအရင်ကတော့လှဲလမ်းလောက်ပဲနောက်တော့ကားလမ်းခုတော့ကတ်တရားအကျခင်းထားတာလို့မောင်ညွန့်ဝင်းကပြောတယ်မောင်ညွန့်ဝင်းဆိုတာကကားမောင်းပေးတဲ့လူငယ်ရဲ့နာမည်။နောက်ကားတစ်စီးကိုမောင်းတဲ့လူငယ်ရဲ့လူငယ်ကမောင်တူးလို့ခေါ်တယ်။မောင်ညွန့်ဝင်းကအတိတ်မြို့တော်မှာတက္ကစီမောင်းနေ။လမ်းကျွမ်းနေ။ကားအကြောင်းသိတယ်။ကျွန်တော်ကသူ့ဆရာကိုပင်လယ်ကမ်းဆက်စီလိုက်ပို့စမ်းမှာဗျာလို့ပြောတာနဲ့သူ့ဆရာကလိုက်ပို့ပေးတာ။သူ့ကားမောင်းဖို့မောင်ညွန့်ဝင်းကိုခေါ်လာတာ။သူ့ဆရာလင်မယားနဲ့ကျွန်တော်ဇနီးကနောက်ခန်းမှာထိုင်နေ။ကျွန်တော်ကရှေ့ခန်းမှာထိုင်တော့သူနဲ့ပေးချင်းတိုက်ဒီတော့လေမင်းရင်ဆိုင်ရင်းနဲ့စကားပြောဖြစ်တယ်။လမ်းတွေအကြောင်းပြောတယ်။ကျွန်တော်တို့ငငယ်ကကားလမ်းတွေခုလိုမပေါ်လှောက်ဘူး။ကားနဲ့မြစ်ကူးချောင်းချသွားဖို့မလွယ်လောက်ဘူး။နောက်တော့ဇက်နဲ့ကူးလို့ရတာတွေရှိလာတယ်။ခုတော့တံတားတွေအများကြီးပဲဦးလေးရ။ဇက်တဲ့ကူးရတာတွေနည်းကုန်ပြီလို့မောင်ညွန့်ဝင်းကပြောတယ်။လမ်းတွေတံတားဆိုတာကလင်းနဲ့မရလို့ပဲမဟုတ်လားလို့သူကထပ်ပြောတယ်။ဘာကိုဆိုလို့မန်းတော့တိတိချာချာမသိဘူး။ဘာသာစကားဆိုတာကလည်းမက်တာဖောမပါလို့မှမဖြစ်ပဲ။ဘာကိုဆိုလုံမမသိပေတဲ့ကျွန်တော်ခေါင်းကြီးပြလိုက်မိရဲ့။မောင်ညွန့်ဝင်းပြောတာကိုနားထောင်နေရင်တက္ကစီမောင်းတဲ့လူတွေဟာဘ ഹു တုတကြွယ်ဝရဲဆိုတဲ့စကားတစ်ခုကိုသတိရလိုက်မိတယ်။ဟုတ်လောက်တယ်။သူပြောတာတချို့ကျွန်တော်လက်လန်းမမိဘူး။နားမလည်ဘူး။ကားနောက်ခံကသူ့ဆရာကဘောလုံးမွဲအကြောင်းလှမ်းပြီးတော့သူကကားနောက်ကြည့်မှန်နေကနေသူ့ဆရာကိုလှမ်းကြည့်ပြီးဘောလုံးမွဲအကြောင်းပြောပြောတယ်အာဆင်နယ်ကဂိုးသမားကဘာဖြစ်တယ်ဆိုသလားရီယယ်မက်ဒရစ်ကကဒုံးတကောင်ကဘလို့ဆိုသလားဆိုတာတွေပြောတယ်ပညာရဲ့အဆောက်အုံတွေမှာပြောကြတဲ့အတွင်းကြက်ကြလေးလာပြီးပြောတယ်ဆိုတာမျိုးပဲကျွန်တော်ကတော့သိနာမလဲဘူးသူပြောတာနားထောင်နေရတာကိုကကိုမသိတဲ့လမ်းမှာဆန့်ရှောက်နေရတယ်လို့ပဲဘောလုံးကစားတယ်ဆိုတာကကျွန်တော်နဲ့အဝေးကြီးကျွန်တော်စဉ်းစားကြည့်နိုင်တဲ့အတိုင်းတာနဲ့မမီနိုင်ဘူးလို့တော့ပြောရင်ရလိမ့်မယ်ခုထိစဉ်းစားကြည့်နိုင်လူတွေအများကြီးဘောလုံးတစ်လုံးနဲ့ကိုဘာဖြစ်လို့လုကန်နေရတယ်ဆိုတာစဉ်းစားလို့မရဘူးကျွန်တော်မှသာလုတ်ပိုင်ခွင့်တရရှိရင်လိုက်လို့မနေကြနဲ့ကွာလူစည်းတက်စီဘောလုံးတစ်လုံးစီရရစီမယ်ကန်ခွင့်ရစီမယ်လို့ပြောပြီးတစ်လုံးစီပေးလိုက်မယ်ဘောလုံးတစ်လုံးနဲ့ကိုလိုက်လို့နေကြမယ်စားကို့ဘောလုံးနဲ့ကိုဆိုတော့လိုက်လို့နေစရာမလိုဘူးလိုက်လို့စရာမလိုရင်အာဂတနေတာပဲလောဘဒေါသမောဟနေမှာပဲလောဘဒေါသမောဟနေမှာအကုသိုလ်စိတ်နေမှာကဘာကြီးပိုးပြီးပူနွေးလာတာကိုထိုင်ပြီးတောကပွားနေရတာထက်လူတွေမှာအကုသိုလ်စိတ်နေပိုကောင်းတာပဲမဟုတ်လားမိနစ်60လုံးလုံးအချင်းကုန်ခံလူနေမဲ့အစား10မိနစ်လောက်ဆိုတော်ရောပေါ့အဲ့လည်းမပင်ပန်းညားရအောင်လို့မပင်ပန်းရင်မောဟနေတာပဲလူဆိုတာကပင်ပန်းလာရင်စိတ်တူလာတာပဲလို့ကြားဘူးတယ်ဟိုဘက်ထိပ်ဒီဘက်ထိပ်မှာဂိုးရိုင်းဆိုတာထားမဲ့စားတစ်ဖက်ထဲမှာအားလုံးသဘောတူတဲ့နေရာလောက်မှာထားကန်ကျင်တဲ့လူကကန်ပေါ်လုံးဖမ်းချင်တဲ့လူကလိုက်ဖမ်းလိုက်လို့ဆရာမလို့တော့လိန်နဲ့လှဲ့တယ်ဆိုတာရှိတော့မှာမဟုတ်ဘူးအရင်တုန်းကရေဒီယိုတွေကနေပေါ်လုံးပွဲလာတာအမှတ်မထင်နားထောင်ခဲ့ရဘူးလေမောင်ဘယ်သူကမောင်ဘယ်ဝါကိုအตาကလေးလှဲ့ပြီးအตาခောက်ပြီးပေါ်လုံးကိုလိန်ယူသွားတယ်ဆိုသလားပဲလိန်နဲ့လှဲ့တယ်ခောက်တယ်ဆိုတာတွေကဘယ်မှာကောင်းလို့လဲ
အရက်ထဲမှာဆိုထောင်ချသွားနိုင်တဲ့ကိစ္စအလိန်နာက420မဟုတ်ဘူးလားခုဟာကပုံမစိုးဘူးလားဘယ်ပြပြီးညာကိုခောက်ယူသွားတယ်လို့ကြားရတယ်ဒီဘက်အတင်းကလူကဟိုဘက်အတင်းကလူစီဘောလုံးပါမသွားအောင်အตาကလေးလှဲ့ပတ်ယူသွားတာမဟုတ်လားလှဲ့တယ်ပတ်တယ်ဆိုတာရေပူရကြတဲ့လူမှုရေးဆိုင်ရာကိုကျင့်တရားအရာမတော်မသင့်မတော်မသင့်တဲ့အပြုမူပဲမသိလိုက်မသိပါသားဆိုတော်သေးရဲ့ခုဟာကလူတွေတလေကြီးရှေ့မှာလောက်တာပွဲကြီးပရိသတ်တွေတက်တည်ရှိနေပါလျက်ကားနဲ့အလိန်ခံရတာကိုတစ်ဖက်အတင်းကဘာလို့တရားမစွဲတလဲဆိုတာကျွန်တော်စဉ်းစားကြည့်လို့မရဘူးတခုတော့ရှိရေဘောလုံးကွင်းဆိုတာအထဲမှာလိန်နာလှဲ့တာကိုဥပဒေအရခွင့်ပြုထားပုံရတယ်ဘောလုံးကစားတာကိုပညာပါတယ်လို့ပြောကြတာအဲ့ဒါပဲဖြစ်မယ်လို့ကျွန်တော်ထင်တယ်ပညာသားပပနဲ့လိန်နေဆိုတဲ့စကားဟာဘောလုံးကွင်းထဲကလာတာနေမှာပဲလို့တော့တွေးလိုက်မိရေကစားတဲ့နေရာမှာပညာပါတယ်ဆိုတာကစစ်တူရင်ထိုးတာမျိုးကိုခေါ်ရလို့ကျွန်တော်ထင်တယ်။အများကြီးတွေးရတယ်၊ကြိုပြီးတွေးရတယ်၊ကြိုပြီးတွေးတတ်တာလူတိုင်းအတွက်လိုတာပဲ။ကြွေးရှင်ဒီလမ်းကလာရင်ကိုကဟိုလမ်းကသွားရတယ်ဆိုတာကတွေးတက်လို့တိတိချာချာပြောရရင်ကြိုတွေးတက်လို့ပဲမဟုတ်လား။ဘောလုံးကစားရင်ခြေထိုးခံတာတော့ပခုံးညှင်းရှင်ပြီးဘေးချင်းဝင်တိုက်တာမျိုးလုပ်လို့မရဘူး။ရောက်ခမဆိုတာတဲ့အောင်ပေါင်း၊ကျောင်းကိုထုတ်ဥပုပ်ရရှိဆောင်ခိုင်းမှာဆိုတာမျိုးကိုကြည့်အရှိချိပြီးစနစ်တကျကြံစီတာဒါမျိုးကစစ်တူရင်တို့ကြားလို့ထိုးတဲ့လူတွေတွေးပုံမျိုးကျွန်တော်ကတော့ဘောလုံးကစားတယ်ဆိုတာကိုနားမလဲတော့သူတို့လိုလဲတွေးတတ်မှာမဟုတ်ဘူးဆက်ပြီးတော့အဖေကိုပြောပြဘူးတယ်အဖေကဘောလုံးနေပါလေစိတ်မပါပြီတဲ့ကျွန်တော်လိုမဝေဖန်ဘူးကိုမလုံးနိုင်တာတခုကိုဝေဖန်မှုမသိဘူးလို့ပြောတယ်နောက်တစ်ချက်ကတော့လူတိုင်းရှောက်တဲ့လမ်းနဲ့လူတိုင်းမရှောက်တဲ့လမ်းရှိတယ်ဆိုတဲ့အကြောင်းပြောပြဘူးလေ။ဘလို့လမ်းမှာပဲရှောက်ရှောက်။ကိုမရှောက်ဘူးပဲနဲ့လမ်းရဲ့အကြောင်းကိုအပြစ်ပြောရင်တော့တိတ်တရားလှမယ်မဟုတ်ဘူးလို့ပြောတယ်။အဲ့ဒီကလေးကကျွန်တော်မလုံနိုင်တာကိုမဝေဖန်တော့ဘူး။မရှောက်ဘူးတဲ့လမ်းအကြောင်းမပြောတော့ဘူး။ဘောလုံးအကြောင်းကျွန်တော်မပြောနိုင်မိတဲ့လမ်းအကြောင်းတော့မောင်ညွန့်ဝင်းနဲ့ပြောဖြစ်တယ်။လမ်းကကောင်းတဲ့နေရာမှာတိတ်ကောင်းတယ်ဒါပေမဲ့ပြက်တဲ့နေရာဆိုးတဲ့နေရာတွေရှိရဲ့လမ်းကလည်းကွာဟိုနေရာပြက်ဒီနေရာပြက်နေလို့ကျွန်တော်ပါဆက်ထဲကထွက်သွားတယ်ဟာဦးလေးကလည်းဟိုနေရာဒီနေရာတွေမှာကောင်းပါတယ်လို့သူကကောင်းမောင်းနေပြန်ပြောတယ်ပြီးတော့မင်းပြောတာနဲ့ငါပြောတာဘာကွာတလဲလို့မေးကြည့်လိုက်မေးသူကချက်ချင်းမဖြေသေးဘူးပြီးမှကျွန်တော်ကအကောင်းမြင်ဘက်ကကြည့်ပြောတာပါလို့ပြောတယ်ဟုတ်တော့ဟုတ်တယ်အမြင်ဆိုတာကအကောင်းမြင်အဆိုးမြင်ရလို့ရှိနေတာကိုမချစ်မခင်ရင်အပြစ်တင်ကျင်တယ်လို့တောင်ပြောကြတယ်ရှိရမဟုတ်လားအကောင်းမမြင်တတ်လို့စောင်းဟိုတောင်နှွေလို့မခင်ဘူးလို့ပြောကြတယ်မဟုတ်လားကိုနဲ့သဘောမတွေ့ရင်အပြစ်တင်စရာတွေပဲလို့မြင်တတ်ကြတယ်မဟုတ်လားကောင်းမောင်းနေရင်ကလမ်းကအားလုံးကောင်းနေပြန်ရင်လမ်းကောင်းကြောင်လူတွေကတိတ်မသိကြဘူးတိတ်တတိမထားမိကြဘူးခုလိုပြက်တာမကောင်းတာကလေးရှိနေမှကောင်းတဲ့အပိုင်းလေးကိုတန်ဖိုးထားကြတာလို့သူကထပ်ပြောတယ်။ဒါလည်းဟုတ်တာပဲ။ဒီကြောင့်ကိုကျွန်တော်တခါမှတွေးမကြည့်မိဘူး။လမ်းကစင်းလုံးချောကောင်းမနေတာကိုကတဘာဝကြတယ်ဦးလေးရဲ့လို့မောင်ညုံဝင်ကထပ်ပြောပြန်တယ်။ဘလို့လို့တဘာဝကြရမှာလဲဆိုတာကျွန်တော်စဉ်းစားကြည့်လို့မရဘူး။ကျွန်တော်ခေါင်းကသူ့လောက်မကောင်းမှုံရတယ်ဆိုတာသူတွေးလိုက်မိပုံရတယ်။ကျွန်တော်မမေးရသေးခင်သူကပြောတယ်စဉ်းစားကြည့်လေဦးလေးရဲ့အကောင်းရဲ့အဆိုးရဲ့ဆိုတာဒွန်တွဲနေရတယ်မဟုတ်လားလမ်းကကောင်းလိုက်ပြက်လိုက်ကောင်းလိုက်ပြက်လိုက်အဲ့တလိုနေတာကိုကတဘာဝကြတာပဲတချို့ဘာသာရေးဘက်ကလူတွေပြောပြောနေရကြားဘူးလေအကောင်းကြီးပဲမဟုတ်ဘူးအပြက်လဲရှူရတယ်တဲ့မောင်ညွန့်ဝင်းပြောတာတွေတဖြည်းဖြည်းကျွန်တော်နဲ့ဝေးဝေးသွားတယ်လမ်းအကြောင်းမပြောဘဲဘောလုံးပွဲအကြောင်းပြန်ပြောရင်ကောင်းမလားလို့ကျွန်တော်အတွေးရလိုက်မိရေရဆိုမောင်ညွန့်ဝင်းပြောနေတာတွေကိုကျွန်တော်မသိဘူးတကယ်တော့ဘောလုံးပွဲအကြောင်းမသိလို့လမ်းအကြောင်းပြောမိပါတယ်သူပြောနေတဲ့လမ်းအကြောင်းကကျွန်တော်ညံမမီလောက်တဲ့အနေအထားမျိုးရောက်လာတယ်ဘယ်ဟာပြောပြောကျွန်တော်မသိတာကြီးပဲကျွန်တော်လဲစကားပြောတာခဏရက်ပြီးကားရဲ့ပြင်ပတ်စီကိုကားရဲ့ပြင်ပတ်စီကမြင်ကွင်းတွေကိုငေးကြည့်နေမိရဲ့အဲ့ဒီတုန်းမှပဲကျွန်တော်မိဆွေရဲ့ဇနီးကတို့အရင်တစ်ခေါက်ကဝက်ဥချောင်းဝယ်တာဒီနားမာလာလို့မောင်ညွန့်ဝင်းကိုမေးတမ်းကြားလိုက်တယ်ကျွန်တော်လဲသူတို့ကိုလှည့်ကြည့်လိုက်မိတယ်ဒီနားမဟုတ်သေးဘူးဟိုးရှိနာကြမှာလို့မောင်ညွန့်ဝင်းကပြန်ဖြေတော့ကျွန်တော်လည်းမနေနိုင်တော့ဘူးဒီကဝက်ဥချောင်းကကောင်းသလားလို့မေးကြည့်မိရေ
ငငယ်ကချင်းတွင်းမြစ်ကဘာမှာမန်လေးမော့ဝီစကီပလင်းကိုအေးအောင်မျက်ရည်ထဲမှာအသာစိမ့်ပြီးမုံရွာဝက်ဥတောင်းနဲ့မြည်ခဲရတာတွေမျက်စိထဲမြင်လာမိတယ်။ဝက်ဥချောင်းဟာကျွန်တော်ကြိုက်တဲ့အစာတစ်ခု။ဘယ်ရက်ကဝက်ဥချောင်းကိုဖြစ်ဖြစ်ကျွန်တော်စားနိုင်တယ်။ကျမတော့တည်တည်ချာချာမသိဘူး။အဖေကတော့ကြိုက်တယ်လို့မိတ်ဆွေရဲ့ဇနီးကပြန်ပြောတယ်။ဒါဆိုကောင်းကိုကောင်းရမယ်လို့ကျွန်တော်တွက်ကြည့်မိတယ်။အစားတောက်ကောင်းမကောင်းဆိုတာလူကြီးကလူငယ်ထပ်ပိုးပြီးသိကြတယ်။ကျွန်တော်တို့ဘာကြီးဒုက္ခရှိစဉ်ကပြောခဲ့မှုတော်ကိုတတိယမိတယ်။အသက်ကြီးလာလို့တွားတစ်ချောင်းကျိုးလာတိုင်းရှာကအစာရဲ့အရာတာကိုပိုသိလာတယ်တဲ့။အဲ့ဒီတုန်းကအဖေနဲ့ဘာကြီးတို့ထုံးမုံအကြောင်းညင်းညသေးတယ်။နောက်ဆုံးတော့ဘာကြီးကပြောတယ်။မင်းတို့ရန်ကုန်မှာထုံးမုံနဲ့ရွှေတင်းကားပြားပဲထည့်ထိုးအောင်။လှကလေးစိန်ခြေပြားတော့မမီနိုင်သေးဘူးတဲ့။ဘာကြီးကဒေသဆွဲလဲရှိရဲ့။ရှာရဲ့အရာတာဟာဒေသဆွဲနဲ့လဲဆိုင်မုံရတယ်။ကလားကမဆလာကြိုက်တာတရုတ်ကပဲညို့ကြိုက်တာဟာဒေတာဆွဲအခြေခံတိမက်လက်ခံထားတဲ့ရှာအခြေခံအရသာပဲမဟုတ်ဘူးလားကျွန်တော်ကတော့ဒေတာဆွဲမရှိဘူးအဲ့ဒီနားစီမှာဝက်ဥချောင်းတွေတွေ့ရင်ဖြင့်တနည်းကြီးဝက်ပြီးဝီစကီနဲ့မြည်အောင်မယ်လို့တွေးပြီးတင်ကြိုအတွင်းနဲ့အရသာခန်းစားကြည့်မိတယ်ကြောရှင်စရာကိုစီမံကိန်းချကြည့်မိတယ်ဒါပေမဲ့အဲ့ဒီနေ့ကအဲ့ဒီနားစီမှာဝက်ဥချောင်းတွေမတွေ့ရဘူးပြောရှင်စရာစီမံကိန်းလဲလက်တွေ့ဖြစ်မလာခဲ့ဘူးဒီနေ့မှဘာဖြစ်လို့ဝက်ဦးချောင်းတွေလမ်းပေါ်မှာမရှိတာလဲလို့စိတ်ပြက်ပြက်နဲ့မောင်ညွန့်ဝင်းကိုမေးကြည့်လိုက်မိရဲ့သူကမပြောတတ်ဘူးလို့ပဲပြောပြီးကား CD ဖွင့်ဆက်ထဲက CD တစ်ချက်ကိုထုတ်မလို့ကြိုးစားနေတယ်ကျွန်တော်လည်းထပ်မမေးတော့ဘူးအတော်ကလေးကြာမှဝက်ဦးချောင်းတွေကဒီနားကရွာတရွာရွာကလာတာဖြစ်လိမ့်မယ်ဒီတော့ဒီလမ်းပေါ်မှာလူတွေပုံမှန်ရှိပေတဲ့ပုံမှန်တသမတ်တဲ့အမြင်မရှိဘူး။သွားတဲ့လူသွားလာတဲ့လူလာဈေးလာရောင်းတဲ့လူခီးထွက်လာတဲ့လူလမ်းပြောက်တဲ့လူလည်းပျောက်ပေါ့လေးရာဟဲဟဲလို့ပြောတယ်။ဟဲဟဲဆိုတဲ့အပိုင်းတော့ကျွန်တော်သိနာမလဲဘူး။ကျန်တဲ့အပိုင်းကတော့ကျွန်တော်သိတဲ့နယ်လို့ထင်တယ်။သိဖို့ဆိုတာကမြင်ဖို့လိုသေးတာကိုအပကပဲလာလာအတွင်းကပဲလာလာအမြင်ဆိုတာကတော့ရှိရမယ်။မြင်တာဟာသိဖို့ရဲ့အစပဲမဟုတ်လား။မောင်ညွန့်ဝင်ပြောသလိုတိဖို့သူမြင်သလိုမြင်ရမှာပဲကျွန်တော်သာသူမြင်သလိုမြင်ခဲ့ရင်ခုနကမေးမိရဲ့ဒီနေ့မှဘာဖြစ်လို့ဝက်ဦးချောင်းတဲ့တွေလမ်းပေါ်မှာမရှိကြတာလဲလို့မေးမှာမဟုတ်ဘူးသူပြောတာအမှန်ပဲလမ်းဆိုတာအိမ်မဟုတ်ဘူးရက်ကွက်မဟုတ်ဘူးမြို့မဟုတ်ဘူးရက်တီမနေဘူးရက်တန့်မနေဘူးအမဲလို့လှုပ်ရှားနေတယ်အသက်ဝင်နေတယ်ဒီလိုဖြင့်ဘောလုံးကစားတာနဲ့အတူတူပဲလားလို့မစင်မဆိုင်တွေးကြည့်လိုက်မိရဲ့ဘောလုံးပွဲလဲကစားနေတဲ့အခါလှုပ်ရှားနေကြတာပဲမဟုတ်လားလှုပ်ရှားနေပြီတဲ့ဘောလုံးပွဲဆိုတာကရက်တန့်နေမှုတစ်ခုအထဲကလှုပ်ရှားမှုပဲလမ်းပေါ်မှာဒိုင်းလူကြီးမရှိဘူးလူတိုင်းလူတိုင်းဟာကစားသမားလူတိုင်းဟာဒိုင်းလူကြီးပဲသူလှုပ်နိုင်တာသူလှုပ်ချင်တာကိုသူတိမှတ်လက်ခံထားတဲ့အတိုင်းအတာအတွင်းကလှုပ်နေကြတာအချိန်စီမစီပွဲသိမ်းမှုမသိမ်းမှုဟာသူ့အဆုံးဖြတ်မှာပဲတည်တယ်နာရီကြောင့်အချိန်ကြောင့်ဒိုင်းလူကြီးကြောင့်ပွဲသိမ်းတာမဟုတ်ဘူးတကယ်တော့ဘောလုံးပွဲဟာလမ်းပေါ်မှာရှိနေတဲ့အသက်ဝင်လှုပ်ရှားမှုမျိုးနဲ့ရှင်သန်နေတာမဟုတ်ဘူးသူတို့အတိုင်းအတာအแทမှာပဲရှင်သန်နေကြတာလမ်းပေါ်ကအမြဲတမ်းရှင်သန်လှုပ်ရှားနေမှုဟာလူတွေတယောက်မှရှိမနေလဲရှိနေမယ်ရှင်သန်လှုပ်ရှားနေမှုမျိုးဘောလုံးပွဲကတော့အတိုင်းအတာတစ်ခုခုအแทကလှုပ်ရှားမှုတသက်ပဲရေပူရကြတဲ့တိမှုတစ်ခုအခြေခံနဲ့လှုပ်ရှားနေတာပဲဒါကတော့နိုင်မှုပဲလမ်းမော်ကလူတွေရဲ့လှုပ်ရှားမှုမှာရေပူရကြတဲ့တိမှုတစ်ခုလည်းမဟုတ်ဘူးအချိန်ကန့်တတ်မှုမရှိဘူးဒေတာအပြင်ကန့်တတ်မှုမရှိဘူးလမ်းဟာလမ်းပဲအပြင်ဘက်ကိုကြည့်ရင်ကျွန်တော်တွေးနေတော့လမ်းကအတော်ကလေးကျန်းလာပြန်ပြီဦးလေးလို့မောင်ညွန့်ဝင်းကပြောတာနဲ့သူ့ကိုလှည့်ကြည့်လိုက်မိတယ်။သူကဆက်ပြောတယ်ဒီတကွေ့ပဲပြီးရင်ပင်လယ်ကမ်းဆက်ကိုရောက်တော့မှာတဲ့ကျွန်တော်လည်းဘာမှပြန်မပြောပဲအသာခေါင်းညှိပြလိုက်တယ်လမ်းကအတော့ကိုဆိုးတယ်အတော့ကိုဆိုးတဲ့လမ်းကိုတွေးကြည့်နေရင်လမ်းဆိုးခြင်းနဲ့အတူဝေဒနာတိုးယုံပဲကျွန်တော်လည်းမရောက်ဘူးသေးတဲ့နေရာမတွေ့ရဘူးသေးတဲ့ပင်လယ်ကမ်းဆက်ကိုတွေးပြီးတာယာကြည့်လိုက်မိရင်ပင်လယ်ကမ်းဆက်ဆိုတာကထွက်ပြေးနိုင်တာမဟုတ်ဘူးဝက်ဥချောင်းတဲ့တွေလိုရောင်းချင်တဲ့နေရာမရောင်းချင်တဲ့နေမရောင်းမဲနေလို့မရဘူးရှိနေခြင်းတစ်ခုတသက်ပဲပင်လယ်ဟာမရွှေ့ပြောင်းနိုင်ဘူးပင်လယ်ဟာပင်လယ်ပဲ
ပင်လယ်ဟာကမ်းဆက်ရဲ့အချုပ်အနှောင်အထင်းကုတ်အထဲမှာရှင်သန်နေရရှာတာ။ကမ်းမရှိရင်ပင်လယ်မရှိဘူး။လိုင်းဆိုတာကပင်လယ်ရဲ့ကြွားလုံးပဲ။ကြွားစရာမရှိတဲ့အခါဒုံရင်းပဲ။ပင်လယ်ရှိရာကိုကျွန်တော်ရောက်တော့မယ်ဆိုတာမရောက်ရှိသေးတဲ့ကာလတရားတစ်ခုအတွင်းကိုရေရာမှုတစ်ခုအနေနဲ့မှန်းဆကြည့်နိုင်တယ်။ကြည့်လေကြည့်မိလို့တာယာလာမိတယ်။ပင်လယ်ကမ်းဆက်ကိုရောက်ရင်ကျွန်တော်မှရှိတဲ့အကြီးမားဆုံးရည်ရွယ်ချက်ကပင်လယ်ကိုထိုင်ကြည့်ဖို့ပဲ။ပျော်ရွှင်ကြည်နူးတာယာမှုဆိုတာကတင်ကူးဆုံးဖြတ်ထားတာကြီးပဲ။ဒါကြောင့်မို့ပဲကျွန်တော်တငယ်ချင်းကိုပင်လယ်ကမ်းဆက်စီကိုလိုက်ပို့ခိုင်းတာ။ပင်လယ်ကမ်းဆက်ကိုရောက်ခဲ့ရင်ပင်လယ်ကိုတွေ့ခဲ့ရင်တကယ့်ကိုပျော်နိုင်မှာ။မရောက်ခဲ့လို့မတွေ့ရရင်တော့ရောက်ရင်ပျော်မယ်ဆိုတဲ့အသီးကရှိနေနေကြတာမို့ပျော်ရွှင်ကြည်နူးတာယာခွင့်ကိုမတားနိုင်တော့ဘူး။တကယ်တော့ကျွန်တော်အဖို့ပျော်ရွှင်ကြည်နူးမှုဆိုတာရောက်ပြီးသားခီးတစ်ခုကိုပြန်သွားကြည့်ရပါပဲ။ခြိုက်နယ်ကိုကားဖိန်ကျသွားတယ်ကားလှုပ်သွားတယ်။လမ်းကျန်းပေါ်မှာသွားရလာလေးလေးပင်လယ်ကိုတောင်းတမိခဲ့တဲ့ကြေနဲ့ပျော်ရွှင်မှုကြီးဟာကြီးမားလာလေးလေးပဲ။ကားရဲ့ CD ဖွင့်ဆက်တဲ့ကသချင်းတန်တော့ကားခုံလုံးလိုရက်သွားတယ်။လန်းကအဆိုးကြီးပဲ။မောင်ညွန့်ဝင်းစီကတောက်ခေါက်တန်တစ်ချက်ခွက်လာတယ်။ကျွန်တော်ကသူ့ကိုမတိမတာလှမ်းကြည့်လိုက်ပေတဲ့သူကလန်းကိုအာယုံစိုက်နေရလို့ကျွန်တော်ကဘာမှလှည့်မပြောနိုင်ဘူး။သူ့မှာကပင်လယ်ကမ်းဆက်ရောက်တဲ့အထိမောင်မို့တောင်းဝင်ရှိနေတယ်။အဲ့ဒီကိုရောက်ဖို့ကသူ့လို့။ကျွန်တော်အဖို့တော့သွားနေတာဟာကျွန်တော်အလုပ်ပဲ။ပင်လယ်ပြင်ကြီးကိုတွေ့လိုက်ရတော့လန်းကောင်းတာလန်းဆိုးတာတွေကိုမိသွားတယ်။ကျွန်တော်တို့ပင်လယ်ကမ်းဆက်စီကိုရောက်တော့ပင်လယ်မှာလှိုင်းမရှိဘူးလို့ပြောကြတဲ့အချိန်မျိုးပင်လယ်ဟာကြွားစရာမရှိလို့မျက်နှာတည်ကလေးနဲ့နီးနေရပုံပဲလှိုင်းရှိတယ်လို့ပြောမယ်ဆိုရင်တော့လှိုင်းကြက်ခုတ်ဆိုတာမျိုးလောက်ပဲရေဆက်ဆက်စီဆင်းရှောင်ရင်မျက်စိတစ်စုံကိုကြည့်မိတယ်ဟိုးအတော်ဝေးဝေးစီမှာကျွန်းကလေးတစ်ခုကျွန်းပေါ်မှာထုံးစည်ဒီကလေးတစ်စုမကြခင်ကားမောင်းနဲ့မောင်ညွန့်ဝင်းနဲ့မောင်တူပင်လယ်ရှိရာစီဆင်းလာကြတယ်ကျွန်တော်အနာစီရောက်လာတော့ဝီစကီတောက်ကြကွာဆိုပြီးပလင်းကိုကမ်းလိုက်တယ်။သူတို့ကပင်ပန်းကြတာပဲမဟုတ်လား။သူတို့လည်းကျွန်တော်နဲ့အတူတောင်ခုံပေါ်မှာထိုင်းပြီးဝီစကီတောက်ကြရင်ဥတီရမယ်ကြည့်နေကြတယ်။အတော်ကြတော့မင်းတို့ဟိုးမှမြင်နေရတဲ့ကျုံးလေးစီရောက်ဘူးသလားလို့မေးတော့မရောက်ဘူးဆိုတာပြိုင်တူလို့ဖြေကြတယ်။ဒါဖြင့်အဲ့ဒီစီကိုသွားချင်ရင်ဘယ်လိုလုပ်သွားမလဲလို့ကျွန်တော်ကထပ်ပြီးမေးလိုက်မိရဲ့။မော်တော်ကလေးငှားသွားရင်ရမယ်ထင်တယ်။ဦးလေးလို့မောင်တူးကဖြေတယ်။ပင်လယ်ဆိုတော့ကွာကုန်းမွန်မာလို့မဟုတ်ဘူး။လမ်းရာမရှိဘူး။ဒီတော့အဲ့ဒီကျွန်းကလေးစီရောက်အောင်ဘယ်လိုသွားမလဲလို့ကျွန်တော်ကထပ်မေးလိုက်မိရဲ့။ခဏကြာအောင်စဉ်းစားနေကြပြီးမောင်ညွန့်ဝင်းကအဲ့ဒီစီဥတီသွားရမှာပဲလို့ဖြေတယ်။ရေပေါ်မှာမို့လှိုင်းကြောင့်လေကြောင့်မော်တော်ကဥတီရရွေးနိုင်တယ်ကွာ။ဘယ်လိုလုပ်မလဲလို့ကျွန်တော်ကချက်ကွန်လိုက်မိရဲ့။ဝီစကီကိုရေနဲ့ရောနေရင်မောင်တူးကရွေ့သွားရင်ပြန်တဲရမှာပဲဦးလေးတိပင်းတခြားနီးမှမရှိပဲလို့ဖြေတယ်ကျွန်တော်လည်းထပ်မမေးတော့ကျွန်တော်လက်ထဲကဝီစကီကိုအသာတောက်နေလိုက်မိတယ်သူတို့လည်းသူတို့ဘာသာစိတ်ကူးကြည့်နေမိကြပုံရတယ်အဲ့ဒီတော့မှမောင်တူးကသွားဖို့ရောက်ဖို့ဆိုရင်တော့ရောက်အောင်သွားရမှာပဲလို့ပြောတယ်ကျွန်တော်ကတော့ရုတ်တရက်ဘောလုံးကစားတဲ့လူတွေကိုတတိယလိုက်မိပြန်တယ်ဘောလုံးကွင်းထဲမှာကစားနေတဲ့လူတွေနဲ့လမ်းပေါ်မှာတွာလာနေတဲ့လူတွေဟာမတူကြပါလားလို့သဘောပေါက်သွားမိရဲ့ဘောလုံးကစားနေတဲ့လူတွေဟာခရီးတစ်ခုကိုရောက်ပြီးသွားတဲ့လူတွေပဲတွာနေတဲ့လူတွေမဟုတ်ဘူးခရီးတွာနေတဲ့လူတွေခရီးတွာနေတဲ့လူတွေတွာနေတယ်လို့အနောင်အတဲမရှိရဲ့လွတ်လပ်မှုနဲ့လှုပ်ရှားနေကြတာမဟုတ်ဘူးသူတို့မှာကန့်သတ်မှုတွေအများကြီးရှိရဲ့သူ့ဥပဒေသားနဲ့သူဘောလုံးကွင်းထဲကပြန်ထွက်လာတဲ့အခါသူတို့မှာရလက်တစ်ခုအဖြစ်တစ်ခုပါလာကြမယ်သူတို့ကြိုက်ကြိုက်မကြိုက်ကြိုက်သူတို့သဘောတူတူမတူတူလမ်းပေါ်ကလူတွေကတော့သူတို့သွားကျင်နေစီအရင်ရောက်ဖို့လိုတယ်ဒါအဓိကပဲရောက်ပြီးကမှအဖြစ်ရှာမှာတကယ်တော့လူတိုင်းဟာလမ်းပေါ်ကလူကြီးပဲမောင်ညွန့်ဝင်းကဖန်ခွက်ကိုချပြီးရေကူးရအောင်ပင်လယ်ထဲဆင်းသွားတယ်ကျွန်တော်နဲ့မောင်တူနှစ်ယောက်သာဝီစကီတောက်ရင်ပင်လယ်စီငေးနေကြမည်ရဲ့ပြန်ဖို့အကြောင်းခေါင်းထဲဝင်လာတာနဲ့ပြန်ရင်တို့ဘယ်ကပြန်ကြမလဲလို့မောင်တူးကိုလှမ်းကြည့်ရင်မေးလိုက်မိရဲ့ဒီလမ်းမဲ့ဦးလေးလို့မောင်တူးကဖြေပြီးကျွန်တော်နားလဲတာမမအောင်လာလန်းအတိုင်းမဲ့ဦးလေးလို့ထပ်ပြောတယ်ကျွန်တော်ကအတွေးပေါက်အောင်ခဏစဉ်းစားကြည့်ပြီးမင်းပြောချင်တာကလာလန်းအတိုင်းပြန်ကြမယ်လို့ပြောချင်တာလားလို့မေးလိုက်မိရဲ့
तू का छछें प्याम में पियो। ना से याये मैं सुई सोरे लुहा, उजाऊं जाऊं मालालो, ट्रेने बोंग्यारे। पिमा, होते उले डीलाम में, लारोंगारो अलालामो, प्यानो अप्यानलाम पिया द्वारा बोलो पिये। चनो काऊने को बलोमा नामले नाइनाटकु ऐसे होंगोंगों ने जाऊं लाए। चनो भीने मा बलोमा मिंचीलो में यारा बोला रे। लारोंगा काये शिमा मिंगे यारे लांगो, चौपे पी प्याया मा। अलारोंगा चौपे लागे रे लांगो प्यांबी मेने चेन साया मा। शिम्या ना नाउठाया रे सुरे अच्छे म्यू में पिमे ठने। तकुरी दो लाहा बाप्यलो उडी जन नखुने ये टी निराले, अटलो प्याना इंगला सुरा पे। चनो लेमची मी बेरे माउंटूटिया चनो को ची निरे सुरा चनो ती नी मीरे। खना चारो माउंटू सी का अतन चारे। लेंगारो लेमे को उलिये। लुरेगा ता तो आलानी चारा को। उटी रा जीवे रा ता मटू चारा। लुरेगा ता तरो अटे पेने तरो लोग नी चारा। लेनी आमा लेया रा मशीले। तोरे लुगारो शी नी मावे। लुगा ता तो आनी रा को। लेन सुरा का भेमा तो आरा मा महो बेलु प्योरे। चनोले माउंटू प्योरा को ना ठाउने ये। हो खलन लांगा चोंगली भोगा ठोंसे रीगली गुवे। लेन चीनी मी। जगह में शीरे मोटो गली को सिकुने माउंबी एटीसी उती तो आलाई मीरे। पेले रे मा लेन या में शीवु। तो आलु यारे। कांगे माले लेन या में शीवु। लिम्योलु यारे। सिकुरे मा सो पूरा कांगे ये। लाया ले मिशियो उड़ी चले मिशियो खुश हो चना माल लाया मलूरो लंकाऊ ना ये मिचियो लंसों मुम्यना मुम्यना ये मिचियो तो आवू ऐलूरे से कुछ ना महो खुश हो ये ना बेगु तो आज ने सोरा कली बैठी बोलू में ते केरो माउंटू पियो तलो आवे लंगारो लंमे मिंटाई म्यूजी प्याजी का वटुम्या साऊ मा